ဒီနေ့ပြောပြမယ့်အကြောင်းအရာကတော့ဒီဆောင်တွဲဟာရေစုံမြောင်းထဲမှာ20မိနစ်ကြာအောင်ပျော်ရွှင်စွာနေထိုင်လာခဲ့ကြတဲ့အကြောင်းပဲဖြစ်ပါတယ်။ဒီလင်မယားရဲ့အိမ်ထဲကိုမချီးမိခင်မှာတော့လူတိုင်းကသူတို့ဟာညစ်ပတ်လွန်နဲ့မြောင်းထဲမှာနေထိုင်ကြတယ်လို့လောင်ပြောင်ခဲ့ကြပါတယ်။မီကဲနဲ့မယ်ရီယာသူတို့နှစ်ဦးစလုံးဒီကိုလံဘီယာနိုင်ငံမက်ဒလင်မြို့တွင်နေထိုင်ခဲ့ကြပါတယ်။ဒီလင်မယားနှစ်ယောက်ကအိမ်မှာမနေခဲ့ကြပါဘူးမယ့်အင်ချီယာမဲတွေတော့မဟုတ်ကြပါဘူး။ဒီဆောင်တွဲဟာလမ်းမပေါ်မှာနေထိုင်တဲ့အစားလမ်းအောက်မြောင်းထဲမှာ20မိနစ်ကြာအောင်နေထိုင်ခဲ့ကြပါတယ်။သူတို့ဘယ်လိုများဒီနေရာကိုရောက်လာခဲ့ကြတာလဲ။တကယ်တော့သူတို့ဟာအကြမ်းဖက်မှုနဲ့မူရင်းဆေးဝါးရောင်းဝယ်ဖောက်ကာမှုအများဆုံးဖြစ်တဲ့မက်ဒလင်လမ်းပေါ်မှာနေထိုင်ခဲ့ကြတာပါ။သူတို့မက်ဒလင်ရဲ့လမ်းပေါ်မှာနေထိုင်ခဲ့စဉ်ကသူတို့ဘဝဟာအသက်အန္တရာယ်ရှိတာကိုသိရှိလာခဲ့ကြပြီးပြောင်းရွှေ့ဖို့အဆုံးဖြတ်ခဲ့ကြပါတယ်။ဒါပေမဲ့သူတို့မှာနေရရှာဖို့ပတ်စံမရှိသလိုမိသားစုဝင်လည်းမရှိတဲ့အတွက်လမ်းအောက်မြောင်းကိုအိမ်ဖြစ်သဘောထားပြီးနေထိုင်လာခဲ့ပါတယ်။ဒီလိုနဲ့ပဲသူတို့ဟာကိုယ်ပိုင်အိမ်လေးတစ်ခုပိုင်ဆိုင်လာခဲ့ပြီးလမ်းမေးကအန်ဒီနဲ့လည်းကင်းဝင်းလာခဲ့ပါတယ်။သူတို့ရဲ့စူးစမ်းမှုကြောင့်ညစ်ပတ်နံစုံတွေတော့မြောင်းကြီးဟာတိုက်ရှင်နဲ့နေချင်းစပွဲအိမ်လေးတစ်ဖြစ်တော့ပြောင်းလဲလာခဲ့ပါတယ်။သူတို့ဟာရောက်ခဲ့တဲ့တိမ်တော်သူများလည်းဖြစ်ကြပါတယ်။သူတို့အိမ်လေးမှာလက်စစ်မီးအပူနဲ့အပြင်မိဖို့ကြောင့်လည်းရှိလိုက်ပါသေးတယ်။တဖြည်းဖြည်းနဲ့သူတို့ဟာချမ်းမြေပေါ်မှာအိပ်ဆက်ဆီအောင်လို့ပဲတက်တောင့်တက်တာရှိတဲ့အေးအာပေါ်မှာလည်းအိပ်ဆက်လာနိုင်ခဲ့ပါပဲ။မကြာခင်မှာဘလက်ကီလို့ခေါ်တဲ့လမ်းမေးခွေးလေးတစ်ကောင်လည်းမွေးစားခဲ့ပါလိမ့်တယ်။တခါတလေလမ်းတော်လမ်းလာများကမြောင်းထဲတွေနေထိုင်နေတဲ့သူတွေကိုတွေ့ထားကြပြီးအံ့ဩထိတ်လန့်သွားကြပါတယ်။ဒါပေမဲ့သူတို့အိမ်ကိုကြည့်လိုက်တဲ့အခါမှာတော့အဲ့လောက်မဆိုးဘူးဆိုတော့သူတို့ကတိလိုက်ပါတယ်။သူတို့ဟာသူတို့လိုချင်တဲ့အရာဒါမှမဟုတ်သူတို့လိုအပ်တာတွေကိုတတ်နိုင်မများပတ်စံလုံးဝမကုန်ပဲအေးအေးဆေးနေနိုင်တဲ့အိမ်လေးတစ်လုံးကိုဖန်တီးခဲ့ပါတယ်။ဝမ်းနည်းစရာကောင်းတာကကိုလံဘီယာရှိအင်ချီယာမဲ့အများစုကအသက်မရှည်ကြပါဘူး။အချမ်းဖက်ခံရမှုကြောင့်ပဲဖြစ်ဖြစ်ဆေးဆွဲမှုကြောင့်ပဲဖြစ်ဖြစ်ဆော့ဆော့တည်ဆုံကြတာကြီးပဲဖြစ်ပါတယ်။မီကဲနဲ့မယ်ရီယာသူတို့နှစ်ဦးစလုံးကထိုအန်ဒီယာများနဲ့ကင်းဝေးနိုင်ခဲ့ပါပြီ။20မိနစ်ကာလအတွင်းသူတို့ဟာသူတို့ရဲ့ရေမြောင်းအိမ်လေးမှာပျော်ရွှင်စွာနေထိုင်ခဲ့ကြပါတယ်။သူတို့ရဲ့အိမ်လေးမှာအခန်းကောင်းကောင်းမရှိလို့တင်ဝမ်းနေကောင်းဝမ်းနေနိုင်ပါတယ်။ဒါပေမဲ့သူတို့ကမရှိအောင်သွေးပြေးဝမ်းနေနိုင်မယ့်အစားရှိတာလေးနဲ့ပျော်ရွှင်အောင်နေနိုင်ကြပါတယ်။သူတို့ဟာသူတို့ရဲ့ရေမြောင်းအိမ်လေးမှာနေ့စဉ်နဲ့တိုင်းခရစ်စမတ်ပွဲအတက်တောင်မှာပြင်ဆင်ပြီးခရစ်စမတ်ပွဲကိုလည်းကျင်းပလိုက်ပါနေတယ်။လမ်းဘေးမှာနေတဲ့အချိန်တုန်းကအားလည်းရဲ့အချိန်ဟောလီဒေးများကသူတို့အတွက်အခက်အခဲဆုံးအချိန်ပဲလို့မယ်ရီယာကဆိုခဲ့ပါတယ်။သူမဟာမိသားစုမရှိတကောင်ချွဲဘဝဖြစ်ခဲ့ပြီးစားစရာမရှိတဲ့အပြင်ဘာပွဲလမ်းတစ်ပင်မှလည်းမရှိခဲ့ပါဘူး။ဒါပေမဲ့အခုတော့သူတို့ဟာသူတို့ရေစိုးမြောင်းအိမ်လေးကိုအလားဆင်ပြီးသူတို့လိုသလိုပွဲလမ်းတစ်ပင်များလည်းလုံးလုံးရနေပါပြီ။သူတို့အိမ်ပြင်သွားတဲ့အခါသူတို့ပစ္စည်းတွေမကိုးခံရဘူးလားလို့တင်သွေးကောင်းသွေးမိနိုင်ပါတယ်။သူတို့ဟာသူတို့အပြင်သွားတဲ့အခါသူတို့ရဲ့ခွေးလေးဘလက်ကီကိုအိမ်ဆောင်အနေနဲ့ထားခဲ့ပါတယ်။မီကဲကထိပေါက်ခဲ့တော့မှသူတို့ရဲ့ရေမြောင်းအိမ်လေးကနေထောက်ခွာသွားဖို့အစီအစဉ်မရှိဘူးလို့ပြောပါတယ်။သူတို့ရေမြောင်းအိမ်လေးမှာသူတို့လိုအပ်တာတွေအကုန်ရှိနေပါပြီတဲ့။မီကဲကတခြားအရာတွေအားလုံးထက်သူတို့နှစ်ယောက်အတူရှိနေတွေ့သူတို့ဘဝဟာပျော်ရွှင်နေအောင်မှာပါလို့ဆိုပါတယ်။နှစ်ယောက်လုံးကသူတို့တယောက်နဲ့တယောက်မတွေ့ခဲ့ကြဘူးဆိုရင်သူတို့ဟာယနေ့မှတည်နေလောက်ပြီလို့ဆိုပါတယ်။သူတို့နှစ်ယောက်လုံးအတူတူကစူးစမ်းခဲ့တဲ့အတွက်ကြောင့်အခုချိန်မှာတော့သူတို့ဟာရေစိုးမြောင်းထဲမှာနေထိုင်ပေမဲ့အချမ်းသာပျော်ရွှင်တဲ့ဘဝကိုပိုင်ဆိုင်နေကြပါပြီ။မီကဲနဲ့မယ်ရီယာတို့ဟာသူတို့မှာမရှိတဲ့အရာတွေကိုကြိုးစားနေမယ့်အစားရှိတာလေးကိုတန်ဖိုးထားပြီးပျော်ရွှင်စွာနေထိုင်နေကြပါတော့တယ်။